brand တစ်ခုဘာကြောင့်အောင်မြင်သွားတာလဲအချို့ brand တွေဘာကြောင့် customer ရဲ့ယုံကြည်မှုရရှိပြီးရောင်းကောင်းတာလဲအပြန်လည်းမဲ့အချို့ brand တွေ product ခေါင်းမိမဲ့ဘာကြောင့်မအောင်မြင်ကြတာဒီမိကုန်းတွေအဖြစ်ကိုရှာဖို့အသုံးအများဆုံးနည်းလမ်းတစ်ခုက case study ပါပဲဒီဗီဒီယိုမှာ case study ဆိုတာဘာလဲဘာကြောင့် business owner marketer နဲ့ content creator တိုင်းလေ့လာသင်လဲဆိုတာရှင်းပြပေးပါမယ်case study ဆိုတာ brand company တောင်မှမဟုတ်ရင် business တစ်ခုရဲ့ဖြစ်ရမှန်ကိုအသေးစိတ်လေ့လာပြီးဘာပြဿနာရှိခဲ့လဲဘယ်လိုဖြေရှင်းခဲ့လဲရလက်ကဘာဖြစ်လဲဆိုတာကိုစနစ်ကျသုံးသပ်ထားတဲ့လေ့လာမှုတစ်ခုဖြစ်ပါတယ်ဒီနည်းပြောရင်ဒီများရဲ့အတွေ့အကြုံရင်ကိုယ့်အတွက်သင်ခန်းစာယူတာတွေလည်းပြောနိုင်ပါတယ် case study ကသင်ပေးချက်မဟုတ်ပဲအမှန်တကယ်ဖြစ်ခဲ့တဲ့အချက်လက်တွေပေါ်အခြေခံထားတာကြောင့်ပို့ပြီးယုံကြည်စိတ်ချရပါတယ်အရင်ဆုံးဒီ business ကဘယ်လို business လဲဘယ်သူကိုရောင်းခဲ့တာလဲဘယ်ဈေးကွက်မှာရှင်းပြနေတာလဲဒီအချက်တွေကိုသိတာမှနောက်ပိုင်းပြဿနာကိုနားလည်လွယ်ပါလိမ့်မယ်နောက်တစ်ခုက business ကဘယ်လိုခက်ခဲကြုံနေတာလဲဥပမာဈေးကျတာလား engagement မရတာလား customer မယုံကြည်တာလားမှန်မှန်ကန်ကန်တတ်မှတ်နိုင်မှာ solution ရလဲမှန်ပါလိမ့်မယ် program ကိုသိပြီဆိုရင်ဘယ်လို strategy သုံးခဲ့လဲဥပမာ branding ပြောင်းလဲခဲ့တာလား content strategy ပြောင်းလဲခဲ့တာလား Facebook ad ကိုအသုံးပြုခဲ့တာလားဒီနေရာမှာ case study ရဲ့အရေးဆုံးပိုင်းပါမယ်ဒီနေရာကတော့နောက်ဆုံးရလက်ကဘာဖြစ်ခဲ့လဲဥပမာ sale တိုးတက်လာလား follower တိုးလာလား engagement rate မြင့်လာလား data နဲ့ပြနိုင်တယ်လေ case study ကပိုပြီးယုံကြည်စိတ်ချမှုရှိလေပဲဖြစ်ပါတယ် case study လေ့လာခြင်းရဲ့အကျိုးကျေးဇူးကသူများရဲ့အမှားကိုထပ်မလုပ်ရတော့ဘူးအောင်မြင်တဲ့ strategy တွေကိုမြန်မြန်တင်ယူနိုင်ပါတယ် marketing decision တွေကို data ပေါ်အခြေခံပြီးချနိုင်တယ် customer ရဲ့ပြုမှုကိုပိုပြီးနားလည်လာဒါကြောင့် company ကြီးတွေက marketing plan မချခင် case study ကိုအရင်ဆုံးလေ့လာကြပါတယ်ဥပမာကြည့်အောင် online fashion shop တခုရှိတယ်ဆိုပါလို့ဆိုproduct ကောင်းတယ်ဒါပေမဲ့ order မတက်ဘူးပြဿနာက Facebook page မှာ post တွေမတူညီဘူး caption တွေဆွဲဆောင်မှုမရှိဘူး brand item တွေမရှင်းဘူးအဖြေကတော့ brand color ကိုဒီပုံစံနေပြီးပြောင်းတယ် content ပိုင်းလာ3ခုတတ်မဲ့တယ် customer review တွေတင်တယ် educational content တွေထည့်တယ် result အနေနဲ့ကတော့တလားတွင် engagement နဲ့စတိုးလာတယ် message ဝင်လုံးတိုးလာတယ် sale လည်းတက်လာတယ်ဒါ case study တစ်ခုရဲ့ပုံစံအပြည့်စုံပါ case study ကိုဖတ်ကြုံနေမပြီးပါဘူးကိုယ့်ရဲ့ brand မှာပြန်အသုံးချဖို့လိုပါတယ်ဥပမာကိုယ့်ရဲ့ business ရဲ့ background program solution result ဒါကိုစာရွက်မှာရေးကြည့်ပါပြီးရင်အမြဲ review လုပ်ပြီးရင်ကိုယ့် business ရဲ့အားသာချက်အားနည်းချက်တွေကိုပုံမြင်လာပါလိမ့်မယ်ဒီဗီဒီယိုမှာ case study ဆိုတာဘာလဲ case study တစ်ခုမှာဘာတွေပါသင့်လဲပြီးတော့ကိုယ့် business မှာဘယ်လိုအသုံးချမလဲဆိုတာလေ့လာခဲ့ကြပါတယ်နောက်ဗီဒီယိုမှာလည်းနာမည်ကြီး brand တစ်ခုရဲ့ case study ကိုလက်တွေ့ခွဲရမ်းစိတ်ချပြီးအဆင့်လိုက်သင်ပြပေးပါမယ်ဒီလို marketing နဲ့ branding အကြောင်းအရာတွေကိုဆက်လက်လေ့လာခြင်းနဲ့ဆိုရင်မြန်မာ brand lab ကို subscribe လုပ်ထားဖို့မမေ့ပါနဲ့ဗီဒီယိုကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်